Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ live group အနေနဲ့ကျွန်တော်ပြပြသွားမယ်ဒီ page က page quality အဝါအဖြစ်မှာ subs at page တစ်ခုကဒီနေ့ဆိုရင်ပြုပြင်ပြီး page ကလုံးဝဆင်းတော့ခဲ့ပါပြီအဲ့တော့ဒီမှာ page နာမည်တစ်ချက်ကြည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာချက်ပြန်ပြပေးမယ် page နာမည်ကြည့်အားလုံး same to same ပေါ့နော်ဒီ page ကိုလည်းကျွန်တော် subs at ဒီနေ့မှာဆိုလို့ရှိရင်သူရဲ့ page quality straight TV အဝါဖြစ်တော့ခင်ဗျအဲ့တော့ကျွန်တော် live group အနေနဲ့စာသားလေးကျွန်တော်နည်းနည်းပြပေးမယ်ပေါ့နော်အားလုံးဖတ်တော့ရတယ်ကျွန်တော်ပြောပြန်ဆက်လို့ရတယ်ဥညီပါပဲနော်ဟုတ်ပြန်အစ်စ်ကစားလို့ရမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့မှာစကားပြောတော့စာရင်နားထောင်တော့လို့ရတယ်ဟုတ်ကဲ့မြတ်ဒီဥစားပြန်ဖြည့်ရှင်းလို့ရပါတယ်ခင်ဗျာဒါကျတော့ service အသစ်ပြန်အမှတ်ရမယ်ခင်ဗျာအစအဆုံးပြန်မှလုပ်ပြရမယ်အတွက်ကြောင့်မို့လေဒါကျွန်တော်ပြောတဲ့ဥစ္စာပေါ့နော်ပြီးလို့ရှိရင်ကျွန်တော်သူကပြောတယ်ဘာလို့ရမလဲကျွန်တော် page admin ထည့်ပေးမှသူက add လုပ်ပေးတယ်ပြီးမှကျွန်တော် Facebook account ပေါ့နော်ဒီမှာ admin ထည့်ပေးတယ်သူ admin မထည့်ခိုင်းဘူးကျွန်တော်ပေါ့နော် admin မထည့်ခိုင်းတော့ကျွန်တော်မှချက်မေးတယ်ဒီကျွန်တော် email နဲ့သူရဲ့ password ပေးတယ်ဒီမှာသူရဲ့ email နဲ့ password ပေးတယ်ဒါပေမဲ့ password ပြန်ပြောင်းတော့ခဲ့ပြီနော်အဲ့တော့ကျွန်တော်တစ်ချက်ကြည့်မယ်ပြန်ပြီးမှအပေါ်ယူသွားမှဒါလေးကျွန်တော်တစ်ချက်ပြန်ဒီမှာနာမည်တစ်ချက်ကြည့်မယ်နော်ပြီးရင်ဒီမှာ straight တစ်ချိန်ထိတိုင်းနာမည်တစ်ချက်ကြည့်မယ်ပြီးရင်ကျွန်တော်ဒီမှာ page မှာတစ်ချက်လာမယ်ဆိုရင်လုံးဝ page ကိုလေးစင်ဒါလုံးဝကျွန်တော် refresh ကျွန်တော်လုပ်ပြပေးမယ်နော်ဒီမှာချက် refresh လုပ်ပြပြီးဒီမှာအားလုံး video ဖြစ်ပါနော်ဘာတစ်ခုမှမရှိဘူးကျွန်တော်ဒီမှာတစ်ချက်ပြဒီမှာ admin ဟုတ်တယ်ပြီးရင် page ကိုလေး access လုံးဝစိန်တော့ခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီး live group video လုပ်ပြီးကျွန်တော်တင်ပေးတယ်များသောအားဖြင့်ကအခု page quality စိန်တော့ခဲ့တဲ့ဒါပေမဲ့ screenshot ပဲတင်ပေးတယ် screenshot ကတိတ်ပြီးမသေးချာဘူး video နဲ့လုပ်ပြီးတင်ပေးပါပြောတဲ့အတွက်ကြောင့်မို့ဒီလိုမျိုး short video လေးတွေ10 minute နဲ့မဆက် video လေးကျွန်တော် page မှာအများကြီးကျွန်တော်တင်ထားပေးပါတော့ကြည့်နိုင်ပါတယ်နော် page quality အကြောင်းကြီးအမျိုးမျိုးကြောင့် page quality ဒီလိုမျိုးအဝါဖြစ်သွားခဲ့တဲ့အနီးဖြစ်သွားခဲ့တဲ့ဆိုရင်ကျွန်တော်ရှိမှလာပြီး subs လုပ်ရပါတယ်ကျွန်တော်အားလုံးပြုပြင်ပြီးအားလုံးကောင်းအောင်လုပ်ပေးတယ်အခုလိုမျိုး page quality အဝါဖြစ်တော့ခဲ့ straight ထိတော့ခဲ့တဲ့ page မှာဘာဖြစ်လဲဆိုရင်ပထမ step အနေနဲ့ reach engagement အခန့်အသတ်ဖြစ်တော့ခဲ့တဲ့အတွက်မို့ reach engagement ကျတော့ခင်ဗျ page not recommendation ဖြစ်တော့ခင်ဗျ page မှာ post အသစ်ဘလောက်ပဲတင်ပြီးဈေးအောင်ရောဘလောက်ပဲအလုပ်လုပ်အရာမထင်တဲ့အတွက်ကြောင့်မို့ page ကအလကားတက်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် page ကအခုလိုမျိုး page quality စိမ်းတော့ခဲ့ပြီဆိုရင်ဒီဘက်မှာ page is recommendation ပြတော့ခဲ့ပြီဆိုဒီမှာချက်ပြပေးမယ်ဒီမှာဆိုဘာဒီ star မှာအားလုံးကလည်းချက်ချစ်ကလေးမပြောင်းအားလုံးကောင်းတယ်ဒီပုံစံအတိုင်းဆိုလို့ရှိရင်တော့ဒီ page မှာ post အသစ်ပါညာတင်ပြီးတော့မယ်ဆိုရင်လူအများကြီး automatic Facebook team မှာပို့ပေးမယ်ဒီ page မှာ follower တသိန်းရှိရဆိုရင်ဒီ page မှာတင်လိုက်တဲ့ post ရဲ့ notification ရဲ့ follower တသိန်းစီအားလုံးရောက်တယ်အဲကြောင့် reach engagement တွေများလာမယ်ပြီးလို့ရှိရင်ဒီ page နဲ့ follower မဖြစ်သေးတဲ့အခြားလူတွေစီတဲ့ Facebook ကနေပို့ပေးတဲ့အတွက်ကြောင့်မို့ follower အသစ်တွေတိုးလာမယ် engagement အသစ်တွေတိုးလာပြီး page ကဈေးအောင်ဈေးဝယ်အဆင်ပြေလာမှာပေါ့နော်အကယ်လို့ဈေးအောင်နဲ့ page ဆိုလို့ရှိရင်ပေါ့နော်တကယ်လို့အခြားသော related နဲ့ပတ်သက်ပြီး string index နဲ့ပတ်သက်ပြီးအလုပ်လုပ်တဲ့ page တွေဆိုရင် string index ကနေဝင်ငွေတွေအရင်အဆင်ပြေလာမှာပေါ့ဒီအတွက်လည်းကျွန်တော်တစ်ချက်ဒီမှာပြပေးလိုက်ပါမယ် live group အနေနဲ့ပေါ့နော်ကျွန်တော်ဒီအောက်မှာတစ်ချက်သွားကြည့်မယ်ဒီမှာတစ်ချက်ကြည့်မှာနော်သူစပထမတော့ page မှာဆို page not recommendation ဖြစ်သွားခဲ့တယ်မှာဆိုရင်ဒီပုံစံမျိုး error လေးပြသွားခဲ့တာပေါ့နော်အခုဒီမှာတစ်ချက်ကြည့်မှာဆိုရင် page is recommendation အားလုံးက live group အနေနဲ့ကောင်းသွားခဲ့ပြီပေါ့နော်အားလုံးအဆင်ပြေသွားခဲ့ပြီဒီဆိုကျွန်တော် live group အနေနဲ့ကျွန်တော်တင်ပြရဖြစ်ပါတယ်ဒီ video ကျွန်တော်ဒီမှာအဆုံးသတ်ပေးမှာအားလုံး okay ပါအခြားသောပတ်သက်ပြီးသိချင်တဲ့ဘာညာရှိရင် comment box တစ်ဆင့်မေးမြန်းနိုင်ပါတယ်အောက်က Viber နံပါတ်တစ်ဆင့် contact လုပ်မေးမြန်းနိုင်တယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်